We can become son of encouragement, daughter of encouragement. Amen. Son of encouragement ဖြစ်စေချင်တာဖြစ်တယ်အပြင်လောကမှာကျင်လည်တဲ့အခါမှာအယံအယံကိုသူတို့ကိုအယံဘယ်လိုပြောမလဲတနာစရာကောင်းကြတယ်သူတို့ကသူတို့ပြဿနာကိုဘာနဲ့ဖြေရှင်းလဲဆိုတော့เนาะဖခင်ကိုမသိတဲ့လူတွေကအယံနဲ့ဖြေရှင်းတယ်ကာရိုကေမှာဖြေရှင်းကြတယ်နိုင်ကလပ်တွေမှာဖြေရှင်းကြတယ်နေတိန်ကြတယ်ဒါပေမဲ့အခိုက်အတန့်လေးတစ်ခုပဲရတယ်အဲ့ဒီပျော်ရွှင်ခြင်းရရှိပြီဆိုရင်သူတို့ကခြေခွေဝင်းနဲ့ပြီးတ
shin ya tu ri chuno kwe nge ta ri ku ne patet de ri tngae chin ni ku chuno a pi ao nit tain pi ao ti sao pi ya ao so ra chuno a yauk chin se de a pi chin de amen